နေစုနေနေရခုနပြောသလိုပေါ့နော်နေစုကားနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးယာတာမတူတဲ့ဟာလေးရုံတင်ဖြစ်တဲ့အတွက်နေစုဝမ်းတာပါတယ်ဝမ်းတာရဲ့ဆိုတာဥပမာဆိုရင်ကြောက်ကြောက်နေဆိုလို့ရှိရင်လည်းဒီနေစုဟိုကော်မဒီလေးပေါ့နော်အခုရုံတင်နေရဆိုရင်တရေကားလေးရီမောအမဲကြောက်ရှင်အမဲကြောက်အမဲပေါ့ဒါဒီကားဆိုလို့ရှိရင်လည်းပြည်သက်တဲ့အနေနဲ့မျက်ရည်လွယ်လူဆိုလို့ရှိရင်တော့ငိုအမဲပေါ့အ
န်စားချက်မတူတာလေးပြဿနာတွေရမှာပါလို့ဟုတ်အခုတော့ကျမရေတော်လေးကယူဆက်ရပါတယ်ဟိုကျမကြီးကလည်းနားသိတဲ့လောက်လည်းနားထားပြီးသွားပြီးအလုပ်တွေလည်းအရှိမပြတ်ထားပြီးသွားပြီးဆိုတော့အခုကတော့ပြန်ကောင်းလာတဲ့အပေါ်မှာတော့အလုပ်တွေကိုချင်းချင်းချင်းလေးနဲ့ကျမကြီးကိုလည်းကယူဆက်ပြီးတော့လုတ်သွားနေပါတယ်လို့လုတ်ဖြစ်နေပါတယ်ပေါ့နော်အခုလိုမျိုးတက်လို့မတက်လို့အဆင်မပြေတဲ့ပွဲမျိုးမတက်မဖြစ်တဲ့ပွဲမျိုးဆိုလို့ရှိရင်လည်းအခုဆိုရင်ကျမကြီးကိုတော့ကယူဆက်ပြီးတော့တက်နေပါပြီဟုတ်ဒီကောင်ကတော့ကျိုင်းတောင်းနေလားချောင်းတော့အခုလည်းပါတယ်အခုထိုင်နေလို့ตัวจ้ะတော့ဘယ်လိုလဲဆိုတော့မဆက်ဖြစ်တာဆိုတော့အချိန်လေးနည်းနည်းယူရမှာမလို့သူလုံးဝဟိုတရားရခိုင်တော့ recover ဖြစ်ဖို့အတွက်ကအချိန်တစ်ခုစောင့်ရမှာပေါ့နော်အဲ့လိုစောင့်နေရတဲ့အချိန်ဒီမှာကျတော့နေစတော့အဲ့လိုပဲလုံးဆက်ရှိရလေးတွေကိုသူဂယုတစိုက်နဲ့လုံနေပေါ့နော်သူအရန်ခိုင်းလို့မရတဲ့အတွက်အရန်ပင်မဲ့မဲ့ဟာမျိုးဆိုရင်သူနည်းနည်း support ပေးရတယ်ဥမာဂျိုင်းထောက်လေးနဲ့တခါလေးဆိုရင်အရန်မတက်ရတာဆိုရင်ဂျိုင်းထောက်ရဲ့ support လေးရှိနေတော့သူအရန်မခိုင်းဖြစ်ဘူးပေါ့အဲ့သဘောလေးပါပဲဟုတ်စကားရဆိုလို့ရှင်လဲလက်ခံမယ်ဆိုလို့ရှင်လဲလက်မခံခင်ကလေးကနဲ့ဆိုတော့တေချာကိုဒရိုက်တာတွေနဲ့ပရိုဒျူဆာတွေနဲ့ပြောပြီးမှအဆင်ပြေတဲ့ဆက်မှာပဲနဲ့ဆိုလက်ခံဖြစ်တာပါနဲ့ဆိုအခုရိုက်လို့မရတဲ့ကားအမျိုးအစားပုံစံဆိုလဲနဲ့ဆိုလက်ခံပြီးမရိုက်သေးပါဘူးဟုတ်အလုပ်ကတော့လုံးဝနားထားတာတလားကြော်ရှိပြီအခုဒီကျမကြီးကလည်းပြန်ကောင်းလာတဲ့အတွက်ကြောင့်မလို့လုံးလို့ရတဲ့အတွက်ကြောင့်မလို့လည်းပြန်လုံးဖြစ်တာပါဟုတ်နေ့တက်မှာတော့ပြည့်သက်တွေအနေနဲ့အဓိကတော့ကျမပါစေစိတ်ချမ်းသာပါစေပျော်ရွှင်မှုတွေနဲ့ဒီနေ့တက်ကိုဖျက်သွမ်းနိုင်ပါစေလို့ပဲဆုတောင်းပေးချင်ပါတယ်ဟုတ်ကဲပါနေစုကျမကြီးကိုဆုံးဖြတ်ပေးတဲ့ပြည့်သက်တွေကိုလည်းကျေးဇူးတင်ပါတယ်လို့အခုနေစုမိမိနဲ့တက်တာလာပါပြီလို့